အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကတော့ဆီယမစပယ်ဖြူနူရဲ့ရှိရှိတုန်းကကန်းကိုပွင့်နေဆိုတဲ့ဝိထုလေးကိုဖတ်ပြပေးတော့မှာပဲဖြစ်ပါတယ်ရှင်တွေးလိုက်ပြီးမျောလိုက်မှထားတော့အချိန်မျောလိုက်မှထားတော့နေရာတွေမှာဥဥကိုလင်းပြန်တွေ့ရသည်အော်ဥဥကိုပြန်တွေ့သည်ဟုတုံးရမသိဥဥမဟုတ်ဥဥနဲ့ပတ်သက်ဆက်နွယ်သောတစုံတရာဟုတုံးတော့မှမှန်လိုက်ပြီးလင်းသည်ဥဥနဲ့ဆုံရခြင်းမဟုတ်အူအူဤအရေးကိုသာဆုံရခြင်းထိုနေ့ကပုံမှန်မဟုတ်ပါပဲတနင်္ဂနွေလိုလိုနေမျိုးတွင်လင်းတရာကိုပြကန်သူရောက်နေရသည်စင်စစ်တနင်္ဂနွေသည်အနုပညာပြကန်တာဝန်ခံလင်းဤအာလယံတနင်္လာတွင်စတင်ပြီးပြပွဲရှိစေကောင်မူတနင်္ဂနွေနေ့၌လင်းလာရောက်ကြီးကျက်လိမ့်မည်ရှိစနေတွင်အာလယံယူသည်ခင်စန္ဒာကစီစဉ်ပေးလိမ့်မည်သို့သောဒီတနင်္ဂနွေကတော့ချွင်းချက်ဖြစ်ရသည်မိခင်နေမကောင်း၍ခင်စန္ဒာတောင်ကြီးပြန်တော့ကြံရစ်တော်တာဝန်ဟူသည်မှာလင်းထန်သူသာပုံကြလာသည်စနေနေ့တွင်အဆုံးသက်သည့်ဓာတ်ပုံပြပွဲကလင်းထန်သူသာပုံကြလာသည်ဓာတ်ပုံကားချက်များအားတနင်္ဂနွေနေ့မနက်လာရောက်တင်စေခြင်းလင်းရှိနေရမည်တနင်္လာတွင်စာမီပကြီးပြပွဲသည့်အတွက်တနင်္ဂနွေနေ့ညနေခရဲကပကြီးကားများပို့ဆောင်နေရခြင်းချိန်မှာလင်းရှိနေရမည်လင်းသည်အားလည်းရပြောက်၍ညူစုချင်းအလင်းမရှိအခုတလောတော့အားလက်ချင်းမရှိလေရအောင်အလုံးရှုံနေတာကိုပင်သဘောတကျဖြစ်နေသည်နှုတ်မဆိုသူသည်စိတ်တရားများအကြကားဘယ်တော့မှလွတ်မည်မဟုတ်လင်းသည်ကွန်ပျူတာဖန်သားပြင်ကိုငေးဆိုင်နေရကတစ်ချက်ပြုံးလိုက်သည်နှကန်းတောက်ဆုံးသာစက်ကနေလှုပ်ယုံသောမျက်လုံးကမူမိုင်းမုံရင်နှင့်ဆန်ရသည်တော်ပြီဒီเจ้าတွင်ထပ်မတွေ့နဲ့တော့မတွေ့ပြရစေနဲ့လင်း၏အကြည့်သည်ကွန်ပျူတာမျက်နှာပြင်မှပြကန်စပက်စီရွှေ၏လင်းရှိနေရာအခန်းငယ်၏မှန်တပါကို twin pop လှမ်းကြည့်လျင်ပြကန်ကိုကောင်းစွာမြင်နိုင်ပါသည်အစင်းရောင်သေးရများဟုအမည်ပေးထားသည့်အနုပညာပြကန်သည်ရန်ကုန်မြို့တကုံမြို့နယ်တွင်တည်ရှိသောအသင်တစ်ကျန်ဝန်းသောပြကန်တစ်ခုဖြစ်သည်နယ်ရန်လေးဘက်လေးတန်းသာမကခမ်းမအလဲတွင်မှပကြီးများဓာတ်ပုံများချိတ်ဆွဲပြသနိုင်ရန်တင်ဆက်မှုအနုပညာဖန်တီးမှုများပြုလုပ်နိုင်ရန်နေရာပေးထားသည့်ကျေဝန်သောခမ်းမမျိုးဖြစ်သည်လင်းလင်းထင်ထင်မဟုတ်လာသောကြပြဆန်သောမမိတ်တမိတ်အလင်းရောင်သည်ခမ်းမကိုလွှမ်းလျက်ပြပွဲနှင့်များတွင်တော့ပြကန်တစ်ခုလုံး၌ငိမ့်ညောင်းသောအတီးသက်သက်ဂီတသံတစ်စားကလွှမ်းခြုံထားသည်ပြင်ပရာသည်ဟုတို့ဘလို့ရှိပါစေအခန်းထဲမှာတော့နေထိုင်ကောင်းယုံအေးမြသောဝင်းချင်တစ်ခုဖြစ်နေသည်ဒီအနုပညာပြကန်မှာလင်းအလောက်ဆဝင်တော့2012ခုနှစ်နှစ်ကုန်ပိုင်းလောက်တဲ့နှစ်နှစ်ကျော်သုံးနှစ်နီးပါးကာလအတွင်းလင်းကိုအစွဲဆောင်နိုင်သောနေရာမှာပကြီးများဓာတ်ပုံများပြီးလင်းပြကန်းရှိရာခြံဝန်းထဲကတစ်ပင်ပန်းမင်းတို့ဤအလတရားသာဖြစ်သည်အစင်းရောင်လွမ်းသောခြံမြင်ကွင်းသည်ဘတ်စကာတိုစီကအလုတ်ထဲရောက်လာရသည့်လင်းအားအစင်းအမောပြေစေသည်နှွေလဲနှွေလျောက်မိုးလဲမိုးလျောက်ဆောင်းလဲဆောင်းအလျောက်ပန်းရောင်စုံပူပွင့်ကတည့်ရွက်လေးများကအစာစိမ့်စိမ့်မြမြလှရက်တော့ပဝင်ခြင်းပဲပြကန်းအဝင်တွင်လဲတကာဤဘေးတစ်ချက်တစ်ချက်၌ရင်းညိစင်ရောက်ဆင့်အိုရှိရှိနှင့်စိုက်ပြူထားသည့်ပန်းအလှပင်တစ်ပင်စီချထားသည်မှန်တကားကိုတွန်းဖွင့်၍ဝင်ခဲ့လင်ကအနုပညာလွမ်းကြုံသောတာယာနှွေထွေးသောအလုတ်ခွင်ကလင်းအားစီးကြိုပေသည်အနုပညာပြကန်းဝင်းနှံဘွားကိုမမတ်မမောရွေးချယ်တော့ဖြဖြသည်ထုံးစံမပြတ်ပင်လင်းအားနားမလဲလင်းကိုနားလေသူမှာမမီတယောက်သာဒီတစ်ချိန်တော့ဖေဖေကိုအလျှော်ပေးရန်စိုးစင်းမြစေမကူတော်ပြီလေဖေဖေအကြိုက်အင်္ဂလိပ်စာနဲ့လင်းဖွဲရခဲ့ပြီပဲနောက်ဆုံးတော့ဖေဖေသည်သူနဲ့ထပ်တူထမားခေါင်းမကျင်းသောသမီးအားအလျှော်ပေးရသည်ဖေဖေဘဝတွင်မိသားစုအပေါ်တွင်ပထမဆုံးအချိန်အလျှော်ပေးခြင်းမြည်လေသလားမြည်တော့ဆိုသေးဖေဖေသမီးလင်းမြရည်လွင်တယောက်ဖေဖေမလူလားအပ်သောအနုပညာနှင့်နီးစပ်ရာနည်းမြေတို့ခြေချခွင့်ရလာသည်ငယ်အိမ်မန်း၌ပကြီးစရာဖြစ်ချင်ခဲ့မှုသောလင်းသည်ပကြီးကားချက်များဓာတ်ပုံများအနုပညာတည်ဆောက်မှုများနှင့်ထိတွေ့ခွင့်ရလာသည်ပကြီးဆွဲလူစိတ်ကတော့ဘာကြောင့်မှမသိငယ်တုန်းကလောက်မထက်တန်တော့ပြီဒီလိုဆိုဥဥအံ့ဩလီမလားလင်းသည်ပြီးခဲ့သည့်ညနေမှအစာပြုကဥဥအကြောင်းအမှတ်မထင်ကောင်းနဲ့ရောက်ရလာပုံကိုသတိပြုနေမိသည်စင်စေဥဥနှင့်ပတ်သက်သမျှ
အမတ်တရမြအားအစင်တွေတော့အောင်းမနေတဲ့ဒီမဟုတ်အချောင်းတိုက်ဆိုင်မှာအခုတော့အချောင်းတိုက်ဆိုင်လိုပဲဆိုရမည်ပြီးခဲ့သည့်ညနေကမြင်တွေ့ခဲ့ရသောပုံရိပ်တို့ကိုလင်းအခုထိမမေ့တိုက်ခန်းလေရာတင်များကိုတဖြက်ဖြက်နှင်းကဆင်းလာခြင်းတော်ပိတ်သည့်တန်တကားများကိုဖွင့်ရန်ပြင်လိုက်ချိန်မှာပင်သူတို့နဲ့လင်းဆောင်ရသည်အမျိုးသားတအူးခလေးမလေးတအူးခလေးမလေးသည်အမျိုးသား၏လက်ကိုစုပ်ကိုင်းကလင်းအားစူးစမ်းကြည့်မော့ကြည့်နေသည်အသက်ဘလောက်ပဲရှိအောင်မှာပါလေအလုံးစုံရှိလာမှာငါးနှစ်ကျော်ကျော်ခြောက်နေပေါ့မျက်လုံးလေးများကဝိုင်းဝိုင်းလေးလေးပခုံးမတိတတိစပင်ပြော့ပြော့လေးများကိုနှစ်ဖက်ခွဲစီထားသည်အသားဖြူဖြူပေါင်ပေါင်ဖုံဖုံလင်းသည်ကိုကလက်ဦးနေသူမို့တံမဲတကားတော့ကိုဖွင့်၏ပွားယူထားသည့်တော်သူမို့ယုံကြည်မပွင့်သုံးချိန်လောက်ကြိုးစားယူရသည်မရေမရာတစ်ချက်ပြုံးပြမိသည်တကားပွင့်တော့လင်းရင်ပြတ်ထွက်သွားသည်သူတို့ဝင်သွားပြီးတော့ပိတ်ရမ်းမိလူတကူစားပွင့်နေသည့်နေရာလမ်းမှာခလေးမလေးကဥအောင်ဝင်သည်လေကားရဲရောက်သည်နှင့်နောက်ကလိုက်ဝင်လာတော့အမျိုးသားအားဥတမီးဟုချီဟုဆိုလိုက်သည်လေတံမှာချွဲချွဲနေနေအခုမချီလျင်အခုပင်ချီဆောင်တော့မလို့နှက်ခမ်းလေးကစူးနေနေသည်လင်းသည်တံမဲတကားကိုကင်ကအတန်ကြာငေးနေမိသည်ဥဥတဲ့ဒီခေါ်ဝင်နေဝေးခဲ့တာဘလောက်ကြာပြီနီးစနေလောက်ရှိရောမီထိုးသူသည်ဥဥလိုပင်ပင်ပင်ပပဖြစ်သည်အရက်ရှိရှိတူတူကက်ကက်ညှက်ထားသောသပင်ပုံစံလဲတူသည်တူမလေးဟူယူဆရသူအားညင်ညင်သာသာပြုံးပြလိုက်ပုံလဲတူသည်ဥဥထံမှာရှိဘူးသောအဖြူနှင့်မိခိုးရောရာအခွက်စင်မျိုးကိုပင်ရှက်လက်ရှိဝှထားသည်လင်းငေးနေစင်မှာပင်ခလေးကိုသူပွေ့ချီလိုက်သည်လင်းဤငေးကြောင်ကြောင်မြောင်များထားတစ်ချက်လေကြည့်သည်ခလေးမလေးနှင်းစင်းလာသောမျက်ဝန်းများထိုမျက်ဝန်းများ၌နားမလည်ဟန်အရေးတချို့ပေါပေါက်လျင်လင်းအကြည့်လွဲလိုက်ပါသည်နောက်လှေကားတလျှောက်တဖြက်ဖြက်ခြေတံများအပြင်သို့တိုင်လွင့်ကျလာသောရေတံများတံမဲတကားကိုအချင်းပါသောလက်များနှင့်အမတ်မဲ့ပိတ်သည်ရှောင်နေကြလမ်းပေါ်သို့ရောက်ရသည်လင်းသည်ခုနှစ်ထပ်တိုက်စီလှဲ့ပြန်လေကြည့်မိသည်လင်းနေထိုင်သောအခန်းကလေးလွာမှသူတို့ဘဲအလွာမှာနေကြပါလေခလေးမလေးနဲ့သူ့အိုးအိုးဟာသူ့အကြီးလားဒါမှမဟုတ်ခင်မင်းရခင်မင်းကြောင့်ပတ်သက်ရသူတွေလားအိုးငါနဲ့ပါဆိုင်လို့လေလင်းသည်ခေါင်းတစ်ချက်ခါရန်ကခြေလန်းဆက်ခဲ့ရသည်ညနေသည်တိမ်တိုင်များတရွတ်ရွတ်လွင်ပါအယောင်ပြောင်းခြင်းနေအောင်ဖြောထွက်ခြင်းနဲ့အတူကုံဆုံးခဲ့သည်ညသည်လည်းပုံမှန်လိုပင်ဆက်ရောက်လာခဲ့သည်စင်စစ်တော့ဒီညနေညချမ်းညတို့မှာလင်းအတွက်၆အိမ်မှမလွမြောက်ရန်အာယူစေအချိန်ကာလဤအစိတ်ပိုင်းများသာဖြစ်သည်လင်းဤညများစွာသည်အိမ်ခန်းမီကိုလင်းထင်အောင်ဖွင့်ထားသည့်တိုင်အမောင်လွန်သည့်ပမာရှိတတ်သည်အဲ့ရမီကိုလင်းကြောက်သည်၆အိမ်မှကိုမုံတည်သည်အလတရားဟုသူယုံမှခဲ့သောချစ်ချင်းမြတ်တာသည်ဘာကြောင့်သူ့အားတွေ့ဝေခြင်းစေကရောသည့်၆အိမ်မှကိုသာပေးခဲ့လေသနည်းလင်းသည်၆အိမ်မှ၌အခါခါလက်နူလာတတ်သည်နူတဝဲအိတ်တဝဲဖြတ်တန်းခဲ့ရသောညများစွာတည်ရပိုင်းများမှာတော့စိတ်ကိုမအားအားပေးသောနီးလန်းသည့်အမောင်တွင်မှလင်းအားကယ်တင်ခဲ့သည်လုံလုံလွမြောက်ပြီးတော့မစုံနိုင်ရခင်ရခင်နေစားလျင်တော့အတောင်နှစ်ဖက်ကိုအနှဲငယ်လုံနိုင်ပြီးလှုပ်ခဆပြုတ်သောအတောင်မှတစ်စုံနှင့်ငန့်ငယ်သည်လောင်ရင်ကိုငယ်ကြည့်လျက်လောင်ရင်တကားပွင့်နေခဲ့ပြီသို့တော့မဖွင့်သည်တွေ့ဝေချင်းကဘာကတညနေခင်းထဲမှာပင်ဦးဦးကိုတတိယစရာအကြောင်းကဖန်ဤခလေးမလေးနဲ့သူ့ဦးဦးကိုမြင်အောင်ပြန်တော့လင်းဤဦးဦးသည်အတွေးပါပဲခေါင်းနဲ့ရောက်ရောက်လာသည်ရွှင်ပြုံးသောဂယုဏပြည်သောမျက်နှာသည်စိတ်အမောင်ကပါမှလွတ်လပ်စွာလင်းအားပြုံးလာစေသည်ထိုပြုံးသည့်အိမ်မက်တို့တိုင်းမြဲလေသည်နနဦးတွင်လင်းရွှင်လန်းစွာနိုးထလာသည်နောက်ပြကန်းသို့ရောက်လာသည်ညင်းညူသောအာယုံဟာရန်ကဆူမိုးဒီမှာအပါစိတ်မှာပေါ်ပါလျက်ဝေဝေဝါဝါတွေးချိန်နေရလျောက်ကုကုကိုခိုင်းထားသောအလုံများစွာကလည်းလင်းအားစောင့်စားလျက်ဓာတ်ပုံပါးချက်များဖြုတ်သိမ်းပြီးနောက်ပကြီကားချက်များနေရာချလျင်ကြီးချက်မည်လိုအပ်လျင်ကူမည်ပြပွဲအတွက်မီဒီယာအပါအဝင်ဖိတ်ကြားနေကြဧည့်သည်များထံအီးမေးလ်ပို့ရမည်ပြကန်းရှိရာခြံဝါတွင်ပြည်နိုင်အသည့်ချေရမည်အစားအစာကျွေးဝေးခြင်းအတွက်အံ့နံမထားတော့လဲလိုအပ်ရင်အစင်းသိရှိနေရန်ပြင်ဆင်ထားရမည်တိတ်ခိတာပိုင်းလိုအခြားအသေးစိတ်စီမံစရာတော့မရှာ
အစိမ်းရောင်တေးရများအနုပညာပြကန်းသည်စိတ်နှစ်ကုန်နှင့်ကန့်ဆပြူသည်လင်အားကျင်းနှင့်အာရရှိနေပေသည်လင်းသည်ရုံးငယ်ငယ်ဤမန္တကားကိုတွန်းဖွင့်ကပြကန်းအတွင်သို့လှမ်းဝင်လိုက်ပါသည်မနေ့ကအထိဓာတ်ပုံပြပွဲအဖြစ်ရှိနေသောပြကန်းသည်မနှက်ပြန်ဆိုလျင်ပကြီးပြပွဲအဖြစ်အသွင်ပြောင်းတော့မည်ပြပွဲအမည်ကနွေနောင်းမုတ်တော့2015ခုနှစ်မေလနောက်ဆုံးပတ်၌ငါးရက်တန်တန်ပြုလို့မည်ပကြီးပြပွဲသည်တကူရောပြဝဲတော့မဟုတ်ပကြီးစီယာခုနှစ်ဦးပါဝင်ပေးလိမ့်မည်ပကြီးကားချက်တို့သည်နိုင်ရန်လေးဘက်အောက်ခြေနှင့်ကျမ်းပြည့်ထိစေရာမှသူ့နေရာနှင့်သူထက်လျက်သာရှိနေသည်ဘယ်နေရာတွင်ဘယ်ကားချိတ်မည်စသည်ဖြင့်ပြဝဲစီတင်သူနှင့်ဆော့ဆော့ကပင်လင်းတို့တိုင်ပင်ပြည်စီခဲ့ပြီလင်းပါဝင်ပြပန်းဝင်နှင်းများ၏ထုံးစံမှပြဝဲစီတင်သူပြင်ဆင်လိုသမျှဥစွာနားထောင်မည်နောက်အကြံဉာဏ်ပံ့ပိုးပေးဖို့လိုအပ်လျင်ပံ့ပိုးမည်ပကြီးကဓာတ်ပုံတို့ကိုခြုံငုံကဘယ်နေရာဘယ်တည်းခုကိုချိတ်ဆွဲလိုက်ပြီးစသည်ဖြင့်တွေးစားစဉ်းစားနိုင်ခြင်းကတော့အလုတ်ခွင်ကတင် जा ပေးလိုက်တာဖြစ်သလိုလင်းတို့ကိုယ်တိုင်နဲ့ကအနုပညာအပေါ်အာရုံဝင်စားတာလည်းပါပါမည်လင်းသည်တစ်သားကုန်တန်းထိုင်ဝင်ထိုင်ကအရှိဘက်နံရံတစ်လျှောက်လူငယ်ဝင်နှင်းလေးပကြီးကချိတ်ဆွဲပုံကိုလှမ်းကြည့်နေသည်ဖြူသောနံရံထက်အစိမ့်လွလင်းပကြီးကချက်နေရာယူလိုက်ပုံမှာလင်း၏အမြင်တွင်ရှုမဆုံးတော်ရန်ညွညွလေပြင်းစင်စင်ထိုပဝင်းစင်သည်လင်းနှင့်စင်သောပဝင်းစင်သို့သောစိတ်မြမြပဝင်းစင်တကူကတော့လင်းနှင့်ကျွမ်းဝင်ပါလိမ့်မည်ရန်ကုန်တက္ကသိုလ်လေးရန်ကုန်တက္ကသိုလ်ဝင်းစင်တွင်ငယ်ဘဝဖြတ်တန်းခဲ့ရသောလင်းအတွက်အစိမ်းရောင်မှာအညို့နိုင်ဆုံးသောအရာမျက်ပင်စင်စင်လေးတွေကိုလင်းတိတ်ချစ်တာပဲဆိုတော့မမေကရေလိုက်တာပြီးတော့အယူမလေးဆိုလားလင်းသည်မမေကိုမြင်အောင်တော့ဖော့ဖော့ပြုံးမိသည်မင်းညက်နေကမမေထံသူဖုံးဆက်သေးသည်တာမီနီယောက်ထုံးဆက်အတိုင်းစကားလက်ဆုံးပြောမကုန်သလိုအကြောင်းရများစွာတောင်းစီရမရပြောမိသည်အထူးသဖြင့်တော့လင်းကပြောသူမမေကနားထောင်သူမမေလင်းနဲ့တလက်လာနေပါဦးလားအခုအန်တီဂျီဂျီအခန်းမှာကေတီနဲ့လင်းနဲ့နှစ်ယောက်တည်းဆိုတော့လေတစ်ခါတလေပြင်းသားပဲပြီးတော့မမေရှိရင်လင်းဟင်းကောင်းကောင်းစားရမှာအများကြီးတော့မဟုတ်ပါဘူးတစ်နှစ်လောက်ပေါ့နော်မမေသမီးဖေဖေမမေကိုပြောမှာပေါ့။ဟိုဖေဖေနဲ့နေတဲ့နေ့ကလင်းနဲ့မမေနေရတဲ့နေ့တည်းပုံများတယ်လို့ပြောလိုက်။သမီးပြောမလား။မမေခေါ်ပေးမယ်လေ။မမေလေတန်းမှာချစ်ခင်ရင်နဲ့ရွှေလျက်မပြောပါဘူးဟုရဲလျက်ပင်ရှော့ချရသည်။မမေကိုဖေဖေတယောက်တည်းအပိုင်စီထားလို့ရမလား။ရန်ကုန်လည်းလာရအောင်မှာပေါ့လို့လင်းရှိတာပဲ။ဒါဖြစ်ရင်သမီးကိုလည်းမလိုမြိုင်ပြန်လာခဲ့လို့သမီးဖေဖေကပြောမှာပေါ့။ဟဲ့အင်းလင်းရန်ကုန်မှာပဲပြောတယ်။စင်စိမော်လမြိုင်သည်လင်းမွေးဖွားရာဇာတိမီသို့သောရန်ကုန်ကတော့လင်းချီပြင်းရင်းချက်ခဲ့ရမည်ပါလင်းချစ်သောတက်ရှိတက်မဲ့များစွာရှိရမည်ပါထိုမြေကိုလောလောဆယ်တော့စွန့်ခေါ်နိုင်စွာမရှိသည်အထူးသဖြင့်ဖေဖေအရေးအောက်နေစီရဆက်ချင်းချက်စွာနေထိုင်ရန်လင်းအစဉ်သင်မဖြစ်သည်မိမိသည်အဖြစ်သည့်ပြည်သားမိကုန်တစ်ခုပမာအိမ်ပြန်လာမလားဆိုသည့်စကားကိုဘယ်တော့မှမဆိုသမီးစိတ်ကိုနားလည်လာတဲ့မမေဖုံးချပြီးမှပင်မမေကိုပြောစရာစကားတစ်ခုကျန်ရင်ကြောင့်လင်းတရရတော်သည်ဖုံးပြန့်ခေါ်ရန်လက်ရွယ်သည်နောက်တော့စိတ်ကူးပြောင်းသည်မခေါ်တော့ပါဘူးမပြောတော့ပါဘူးဥကိုထူးထူးဆန်းဆန်းတရရနေကြလင်းစုံပြီးလင်းမမေဘဲသူတုံ့ပြန်ပြီးလဲလင်းမသိချင်းဆန္ဒဘယ်တော့ပြန်မလဲတဲ့မမလေးလင်းသည်သူ့ကိုကြောပေးကပကြီးကချိတ်ဆွဲနေသောကြောဦးထံလမ်းကြည့်သည်ပကြီးကားမှာသူ့ကိုနဲ့အနှဲငယ်ကွယ်လျက်မြင်ရသမျှတော့ဒီပကြီးသည်လည်းအစိမ်းရောင်ရသောပကြီးပါပဲမသိသေးဘူးကျော်ဦးရဲ့သူ့မိနေကောင်းမိတဲ့တရက်နှစ်ရက်နေရင်ပြင်ဆင်လာမယ်လို့ထင်တာပဲဘာတော့အစုံငေါက်လေးတွေမကြားရတာကြတော့တရိယာနေရပေါ့တိချင်းကိုယ်ဘာသာမေးပါတော့လားခင်စနအပေါ်တန်ရုံးစင်ကြီးသလားရှစ်တလန်းများမတိုးဝင်သောကျော်ဦးကရှက်ရဲရဲနေပေသည်မမေးရပါဘူးဘာလို့စက်တုံးဆိုဘလို့ပြောမလဲတရိယာလို့ပေါ့ကဲဟာပြန်လာရင်ကျွန်တော်တက်မှာပေါ့မဆက်ရတာဘာမှမဖြစ်ဘူးပြန်လာလို့စကားမပြောတော့ရင်ကျွန်တော်တည်မှာလင်းဒီကျော်ဦးကြီးမျက်နှာပေးကိုမမြင်ရစေကောင်မူချစ်ချင်းနဲ့ရောတော့အကြောက်တရားခုနေသည်ရိုးရိုးစင်စင်မျက်နှာရိပ်ကိုမြည်ယောင်ကပြုံးရင်မိသည်ကဲလာဟိနောက်တကားကျော်ဦးဒီအရွယ်ရောတော့စကားတန်နေပြီပကြီးကားအထက်ထဲမှာပကြီးတစ်ချက်ကိုယူကခောက်လေကားပေါ်တက်ရန်ပြင်းသည်လင်းအကြည့်သည်ဆော့ဆော့ကမှချိတ်ပြီးတော့ပကြီးကားစီသို့ရောက်သည်ချ
Chắc xin mẹ khen biển lưu yên đã chú. Hả? Tí lại đá. Tí bóng ngủ tí lại đá. Thái này à mà lên yếu khen thả đi. Bà chí gà anh đi tù khá tốt tốt chân gà đi. Mà mà lên bà phía lưu lê, nè à bán chân lưu lạ. Mà hú bảo cháu yên, lâu bà, mẹ lâu xe xìa lâu. Lên đi, nè à phía bò lạ thâu gà bà chí gà gù anh đi kèm mò chì nè đi. Mẹ lâu mẹ vai lìa, nà khen mẹ bùi à lìa. À khen tên nè à nà xì nè tù. ပြဝဲစီတဲ့သူဤဖုံပြောတံကိုပင်ကြော်တော့မရောတုန်နှလုံးခုန်တံမှာတတိတေတူလျက်လဝါပြင်သည်နာယံအိမ်မြမြနိုင်တင်းတင်းကြပ်ကြပ်ချိတ်ကမ်းမိနေသည်လက်ချောင်းတည်းများမှာတစုံတရာအာယုတလိုလဝါပြင်သည်အနှဲငယ်ခုံးကနေသည်ပချီကားကထဲမှာတော့ကျဆင်းဖျားကြောင့်ရှိမြက်ခင်းမြေပေါ်ထိုင်နေကြသောတားမိနှုတ်တမိလေးကတော့မိခင်ရင်ဝင်နဲ့ကောင်းထိုးရဲမော်လျက် သမီးလေးကောင်ကိုလက်ဝါးဖြင့်အသာအုပ်ထားသည်လင်းသည်ပကြီးကားမျက်နှာပြင်အားလက်ဖြင့်ထိကန်ပြီးတော့မလို့ရှိပြီးကမှာလက်ကိုယုတ်လိုက်သည်ခက်ဆဆဆဆုပ်လာတော့လက်သည်ဝှေ့ဟဆဲဖြစ်သောနှာခမ်းကိုအုပ်မိသည်မျက်ဝန်းများသည်ပကြီးကားထက်ဆူးဆိုက်စေကြဆင်းထက်ကကောင်းကင်သည်အပြာကြီးကြီးဖြစ်သည်တိန်တို့သည်ဖြူဆုပ်ဆုပ်ဖြစ်သည်ဘေးဘီကတပင်တို့သည်စင်စင်မြမြဝင်းလူစဲနေ၏ ရောင်ကြီးဖြောဖြောသည်တားမိနှုတ်ပေါ်သို့ဖြာနေသည်နှစ်ဦးစလုံးစီးစားရောင်တော့အပြုံးရနေဟဲ့ဟဲ့ပကြီးကားထဲမှာလူနှစ်ဦးမကဘူးသုံးဦးပါမြက်ခင်းပြင်ထက်ကတားမိနှုတ်ဘေးအတီးကျဆိုရလျင်တမီးလေးနဲ့မလန်းမကန်းမှာအရေးတစ်ခုထိုးဖြာကြလျက်အသေးအချာသတိပြုကြည့်လျင်တော့လက်နှစ်ဖက်ကိုပင်ထားတဲ့ကင်မရာကင်ထားသောအမျိုးသားတဝီအရေးဖြစ်ကြောင်းသိနိုင်သည်အဲ့ဒါဦးဦးလေးဦးဦးအရေးလေး အတိတ်တစ်ချိန်ကမမေနစ်လင်းအားအိုးအိုးရိုက်ပေးခဲ့ဘူးတော့ဓာတ်ပုံတပုံလင်းကောင်းစွာမှတ်မိတော့ဓာတ်ပုံတပုံသည်ပကြီးကအဖြစ်သို့ဘဲသို့ပုံပုံရောက်လာပါသည်နှင့်အိုးအိုးကိုယ်တိုင်ဒီပကြီးကိုဆွဲခဲ့သလားမဖြစ်နိုင်ပါအိုးအိုးသည်ပကြီးပညာကိုဓာတ်ပုံပညာလောက်စိတ်ဝင်တစားရှိသူမဟုတ်ပါလင်းသည်တလားအိုးအိုးသည်လည်းမြမပြေတွင်မရှိပါတို့ဆိုရင်ဒီပကြီးကဘလို့များပေါ်ပေါက်လာရပါသည်နှင့်လင
lu bong tu ne ayi do di laga da za za we wa ka ya bi di 2010 nwe u ma a sa pyu di phe phe me me ne mama aung no da shi ka do ka ba ngai le si do u u sa tin yauk shi la chain di duriya dan sa mwe bwe phi bi ka sa ne ye mya le ga ta ye phi cha lin ka so a ma mi ba di long ka do 14 ne win chin go pyan mi yang le yin ta chou bo yin mya di လင်းအိစိန်နိုင်မှုံဝါပြီဖြစ်ကတချို့မှမူကွက်၍ထင်ရှားစေကလေးတယောက်ဤမှတ်ညံသည်စိတ်ဝင်တစားရှိရာအလိုရှိရာကိုသာတိမ့်မှတ်တက်လီသလားလင်းမသိပါဦးအကြောင်းပြန်တွေးလျင်လင်းမမေ့သမျှသည်စီကားစင်ကမဟုတ်သို့သောထိုးထိုးသောအပိုင်းစားတို့ကိုဆက်လိုက်နေကဦးဦးဆိုသောလူတယောက်ဤပုံသင်ကပြည်ပြင်လာတော့သည်ဦးဦးနှင့်လင်းတို့အကြားကဆက်သွယ်မှုမှာရုံလုံးပေါ်လာတော့သည်ထိုစဉ်လင်းဤအသက်မှာရှင်နေပြည်ပြီးစားဖြစ်သည်လောကကိုစူးစမ်းလျက်အိမ်နှင့်ပဝင်ခြင်းကိုချစ်ခင်တွေ့မှတ်သောအရွယ်တွင်ဦးဦးနှင့်စဆောင်ရသည်ခလေးအရွယ်သာဖြစ်တော်လဲဟိုနေရာဆက်ဆက်ဒီနေရာဆက်ဆက်ပါလို့သောဇယိုင်းမရှိကြလင်းမောင်နှမမရှိသူမို့အနေနီသောသစိမ့်အပေါ်ခင်တွေ့ရသောစိတ်အခြေခံမရှိကြလင်းလင်းသည်ဦးဦးနှင့်ရင်းနှီးလွယ်မည်မဟုတ်ဦးဦးသည်လည်းခလေးတယောက်ပေါ်စိတ်ရှည်လက်ရှည်ချိတတ်သူမဟုတ်လျင်လင်းနှင့်အကြမ်းတဝင်ရှိခဲ့မည်မဟုတ်အခုတော့လင်းတို့တို့တွေသည်ကန့်အကြောင်းကဖန်ပေးလိုက်သည့်ပမာစုံကြရသည်ဦးဦးနှင့်စတင်ခင်မင်ပတ်သက်ရတော့လင်းတို့မိသားစုရန်ကုန်တက္ကသိုလ်မြေသို့ပြောင်းရွှေ့ရောက်ရှိခဲ့တာတစ်နှစ်နီးပါးရှိခဲ့ပြီဖေဖေအတွက်ဆိုရင်ရန်ကုန်တက္ကသိုလ်အင်္ဂလိပ်စာဌာနမှာတစ်နှစ်နီးပါးတာဝန်ထမ်းဆောင်ပြီးချိန်လင်းအတွက်တော့ရန်ကုန်မြေနှင့်နေသားတကျရှိလာချိန်ဖေဖေရန်ကုန်တက္ကသိုလ်ပြောင်းရွှေ့ပြီးနောက်မင်းမင်းနဲ့အတူလိုက်ပါရစင်ကမူနေရာတည်းမို့လင်းမပြောပိုက်ပြီကြောင်တဲ့အတန်းတဲ့တငယ်ချင်းတဲ့အရာရာတဲ့သူ့အတွက်အတ္တတည်းလင်းဒီမော်လမြိုင်တက္ကသိုလ်မှာဖေဖေတာဝန်ကျစဉ်မွေးဖွားခဲ့သူဖြစ်ပေသည်ကြီးပြင်းရာကတော့စစ်တွေတက္ကသိုလ်နယ်မြေဖြစ်သည်စစ်တွေမှာပင်ပထမတန်းအထိကျောင်းနေရသည်ငယ်တငယ်ချင်းကစားဘောကစားဘွယ်များကိုခွဲခွာချန်ထားရမည်ဆိုတော့ခလေးတံမဲ့ဝမ်းနေမဆုံးချေဖေဖေပြောင်းရွှေ့ရာတခြားလိုက်ပါမင်းမင်းမေကတော့လင်းကိုနှစ်သိမ့်တတ်သည်ရန်ကုန်မှာလည်းလင်းပြော့သွားမှာပါတယ်အုံမကိုလည်းခေါ်သွားမှာပါပဲတဲ့မမအောင်လိုက်မည်ဆိုတာတခုနဲ့မင်း
Now by Mimiro Pisi Tenga, Ninu Susu Mapura Dobby. Mama on the Lin E a Tempidi. Linta Lini Georgidi. At that Nasanani Laushibi. Molamianga, Pippi Mimi, Pupu Waro, Tabby Ladaja, Lintunga, Madame Migarega, Atuni Layadi. A tay a pin, Casabo Le Pinibi. Mama on the Atapi Vumianawa. Luga le, Kalolomo, Alolovin, Chessia Gauni Dadu. Lingo le, Nima Libama, Yusai Dadu. Lindi, so did the Kalidia Moldoli. Say Matini, a chance of Glimia Bola Daya, Mama Onu, Deacon Sashi Dadu Muda, Amy Nidodi. Mimi, Mama Ongo, Damini Meta, Situ Pibidi. Ling Jang Dodge, Mama Ondi, Mimi Gubo Lamba Piadi. Mimi, Mama Ongo, Alumia Zakanimishi. Dodo, Mama Ongaro, Alon Alididu. Doni, Lee E. Echido. Mimi Luo no Pido, Mama Ondi. มอลเมียนเปียนเยมลูเวลีนูเนตูเชียงกงดูไลลายาดิเปเปอะจั่วยาดออิงมาลีนเนตะคันเนนีจายาดิเชียงกงตะกะดูเนมะลัมมะกะมาชีดอตะกะดูซาไดอะมันเนอะฉีกันปัญญามูลาแดนจองกะมายูโตเนมะลัมมะกะมาชีดออิงดิฉิสยาตะทะไตนีนีเลผิดดิออจุโมเนผิดดิฉันกาอะเตเตจะวงดิยะเคนีเกดอซียามาอีเลยะปั้นเมตะชูจันยิเคดอฉันเมดิ ลีนูยอซามาเป็นซิงซูลาบาเลียชีดิเตเป็นจิงเหมียเลชีมีเปียเจเลชีดอแป้นซ่งปวนดอฉันดิเมียมะจามีเป็นลีนอาซ่าล้วยญุ่รอดิลีนดิเนติฉัยไนเนอิงตินไนมิมิปิสิเมียเนดาตะชาเปียนซินเซเนยะเมียมาเป็นฉันเนมะม้อไนมะปันไนซ่อรอดิจ้างพ่นยันนะเป็ดจอลุดิดอกาลาจูชินเลแต่ยันมะลุซ้าเจ็งไอฉิมาอะบากะซ้ากွ่นอะเปียวายาดิ เนี่ยเด็ดดีลินเนี่ยจะตายเลยพิษสาบอยู่แกบีน้าจ้างพี่น้องเลยจ้างเด็กมาลินเปล่าละจะแค่ดีตั้งเงี้ยจริงจะเชี่ยวยาละแกดีตัวดีลินอีเอ็นนี่ได้เจียมยาลมหอบเอ็นนี่จริงเสียเสียมามีไอ้หน่วยลินเนี่ยตัดดูยาดูคลีเนี่ยมั้งสิลินกูเทมจ้าเลยเอ็งเงี้ยจงต้องคลีมาเช่าจ้างจ้างตัวพี่ดีลินดีตั้งเงี้ยจริงหนูเนี่ยจ้างเลยมาหน้าดูยาดีตีกันเลยก็เลยเรามันนี่ดอตัดตะโกอ่ะเชี่ยจ้างพี่ยาดี เงยเดล่าเสียบยังเลี้ยงดอไอ้เยี่ยมโอ้เลี้ยงดีตั้งเงยจริงจริงเนี่ยเปล่ากะจ้างห้องหัวเลยรวมมันดีได้รอบีซาเตนเนี่ยจะเนี่ยได้ดีจะยุยยุยเป็นกองส่งดีหน่วยอู่สายยาวลายดีจ้างไปยาสาบีโม่คลิมยาเปล่าไว้ดอหน่วยอู่ยาดีเลี้ยงเสร็จดอหน่วยอู่ยาดีสาวกจ้าเย่เป็นมือเลี้ยงดีเยี่ยมเลี้ยงป้อมเลี้ยงยาดีเยี่ยมก็ชอบตัวเต็มโม่สี่ลูเลี้ยงทั้งชาก้าสี่ยาวนานกะจ้าไหนดี ลินอีกะซานิมยาเรนจาบูนาวาซอกะซาบูโดกะซานิมยาเลปาดิเซกูปอยากะซาโดกะซานิมยาเลปาดิเชียนพันยังการอมะมะอองดีตุกะซาบอมะมะอองมะเมโกอะลอกกูเลนอลินปาดากะซายาโรดิอูโกซาตวยาโดนีกะเลลินติยอกเทเชียนเนชิเนเจนผิดปาดิญะนิซาวโนมีเนยองจีดิเชียนเนโตคะเยเยผะจาเลยาชิดิโตโดมะซูชาจีลินซิปุยมยาบอมา ชั่วลาเป็นยาบ่มาก็บ่มีเนี่ยบ่มาเนี่ยยังทุบยาอยู่จานนี้บ่ดีลิ้นเสกก็อลุลุชิมูลาเสียดีลิ้นดีอาเซียนเย่ยชั่วลาอยู่ด้วยเนี่ยยังดีนี่บ่งกูตัวจานนี้ดีเนี่ยก็ลีกูเล่นเนี่ยโตทีลาดีอาเซียนมาสูเลียอาเซียนเนี่ยว่าอพยพยาอยู่นี่ดอชั่วลาอยู่การออวากาเล่ปัวเลียอาเซียนก็เล่ปูเซียนเลียชิชิเดตัวชั่วลาเนี่ยมาไว้ไม่ชิยาลาเนี่ยเอพยาเซียนด้วยเนี่ยสิเดซะ เมียวซาดีเป็นยานิโยสกามีเมวินิยังทูระดอชวลามยาเพลิดีชวลามยาเวนบีกาขโมอุนายเป็นวิพิพิวนับเวทูทวับเวนิดีเมมีมะคูเตอุลามติดีโลขโมไม่พิพิวนินิมยาเนื้อสิยังสนุกรอพยาติยังเมมีต้องดัดดีโมเลี้ยงยังเย็บมะคูเลี้ยงอีบังหูขอดออพิวยังเป็นอุยังแค่ยังยังไปยังสมยาจะชาจะชาดออมีมะเบียวดัดดี หน่วยแป้งเวอติลิมยากรอไม่เอเลจวยลิงคูอยู่ดีหน่วยมูดับยายนับยายจ้าเลียมีเพียงแต่ชาวก็ที่ก่อจะปวดท้อจะอยู่ดอมยับเป็นยากรอลุลละสวาทีไหนดีลิงดีขโมยเวมาดีอายุยังกาชาแนลพัดตัวลุยเงินในปีลาดีนับยาวเป็นผิวโรดีเชื่อกันเนี่ยมันละมาแก้มาเส้นเส้นเมียเมียชินิจารีและแล้วมียางนับยาวแปะตีโกเศร้าอยู่ยังจูดาดอเลมาเอาเมียเอาเวลาในดอมมาเอาเวบารอมา แต่ทางแค่ชีดีนับยอดไปจากคู่และเทียวดอดีลูจิมยาเล่าบอกอาจารย์มะม่าองค์กะกระโจชูบีไลดีลิ้นปลาเล่าดอมีโกกังสวัดดีบดี
连地我表白个老年，而且都空刷空刷少拉的。这年被我骗的，大爷被我骗的，阿边路的密码也没了呀。你不过骗着妹妹，哎，先抢你帮我免的，但是个阿乖乖家里妹妹过免的，妹妹的连过没追。妹妹把家里两个地不好，叔叔叔叔追来没到追着咱妈，那边把牛肉汤里，那边一片那半羊肉混着吃，那就有点贵。我表白过程，这个没啥丢了呗。半肉越送越烂了，那边一片姐姐都拉米。班上学生哥，面面包冒长面，我表白过开面，被领了班委面面面，一月面个水果包也那样长面，我表白深深的面神，杨总班委面，不配越内肉个小脑里心里蹦的，连面是有点气缸味的，一月班委那个后年的年啊，我卡卡学的，他的连衣个长你的没有，这个长你嘛连着乌着衣，谁在个长你撇的？阿月班委一样送礼，他不家里批礼。这看着里头，像我这个都为了养脸，对呀，对月也变了个有钱的，妹妹的脸个羡慕张明阿面，他家里头难买么事，脸的那表白看到个有个，陪陪着一看，身边的张明变都要来的，从那我表白个片啊看啊，谁在变了的？这今年差别，老子今年不能表了，班养送那个阿来不好吗？年年第一周过，当中面嘛，你也差没的。嗯，他阿拉认为，毕业的上下的干嘛，这个都为那个联考啦，没有查到，快个来养老的，连一年转这一表内的。弟妈们，趁着个娃个康朗老干部连咋也别的，趁着个嘛，单买的个别的，对门面，六点二万面的，包内也是有呢，单独别的，一转转到看不查，干来里这口袋看有被查的。俺都俺那面做领导，俺兄弟家混得家的，俺的面家罗康老老家，一旦表在家外的，前话转俺苗大这屋家里也是的，陪陪俺的啦。前半夜家罗张大罗的，陪陪咱三孙女也要来着的，陪陪他那个是也得出来，俺来来着家的，不都那最近路来户，表内家路表家，前话都领少来话的，没么么单路俺俩看面，初度的，但半块一张嘛。连阿卡平平公鸡里也是的，连的社会之外还能迷茫里走啊，爱得过毛巾里的，第六个连着看妈妈面追什么？好的，把片落来，见到满目牡丹的追进了瓦克面，七十六表单户连拿不来，平平面面表碰过来拿不来钱，都过农民那边户，切着洗着切上钱的，多到爱得没连，人人姐姐自家片表扬面户，妹妹阿妈过得里阿个。不都路表扬来乎，三米来也话的，不么个没等于么也，毛里话路表白话的咪，的咪好了，连也没连路考人，的咪么好不？呜呜呼，难道阿卡连七天这扎啥考出也咪超多的？阿单出阿妹羡慕你的，连的抽烟半个边，面孔肿出来上进你的，手背里乎细路来也是的，呜呜考得开的，啥追望追你讲嘛呗？爱的那个林诺伊，一边爱兰自家的面糊，妹妹那双那边嫁给的啦。到底么好，林我考验，爱些出来的啦，对家长妈妈妹妹，这都也当么送妹妹，不都来林后，妹妹当年就趁那个阿妮妹妹要来了，让妈妈的，见到个，不么个，没得你毛也毛里话看面，哪一面你吧？阿妈，阿妈让见到妈咪忙忙不？见到罗阿丹奶奶妈喂，阿妈不想多来说了。哦，等伊。等你忙里吧，他呢？等你叫过你讲一啦。哪里忙里问？妹妹一表妈来你的，表爷所言，大妈的家哥拉回来的。爱等问他啊，哥哥那都收回来的。偷偷的，前年两问的。妹妹你被哥哥一看，毛巾里在撇到另一边来的。你讲嘛来嘛？阿哭了，阿妈个这边妈妈，后妈被爱闹家里话嘞。阿妈奶奶一舌头变你的表嘞。阿哭了，别娘让他要来的，等下就要死个。你啥呀路嘞？今朝个多来帮我走路，来呀啦！妹妹的，趁我这个个设备卡，自家这表表呢，应该都无上可有多的。两妈没有么来把拉到另个，那就还可以来的。连的，俺表白不只个个得的面了，爱的个他新闻上的的，连一直在追妹妹，趁爱的拉往个，等么追什么？俺的另外呢，到妹妹的眼睛，
ไอ้ที่จีเดียวตาลาดดีมีอาตัวอาเพียงลาดมีอาไอเดียวดีเพื่อไปไอเดียดามีมีดีสกาลาสามาเปียบอย่างไอเดียไปจะเชลเลก้าลิงก์ก็ขัดจุดดูเป็นไม่ใช่เปล่าดีแต่อาม่าตมิลิลิลิมีอาอีเลนเนแต่ลงอารอลิลูเวคอจาร์ไอเดียก้าเชมอลเลียบดีเปียวว่าเลยเปียวตัวก็ตมิคอลูตุนเอเมลิเน่ลิงดีตัวก็ใจเนติถึงก้าเชิดเชลสังเลยดี ไปสั่งสั่งเงี้ยจีไรบารีเลี้ยงเมียหนามาเชียงลู่ดอมเมียนะตัวก็จุ่ยเลี้ยงจุ่ยเช่นเชื่อเขมบ่ยาดอตสิงการอเปียงเมียเปียงเลี้ยนางจุ่ยอู้อู้เน่ซาจุ่ยดีเน่จางเปียงจุ่ยได้นับยาวไปปีกาอาจะเนี่ยนี่กี่โลจะเนี่ยลงโลไม่เลี้ยวทายแค่ดีกูละก้าอู้อู้ชิยาเอ็งจะไหวจุ่ยนะเชียงเลเล่เลี้ยงเนี่ยจีจีกูละก้าไม่แม่ยาชินี่เลยดีมามาอ๋อพาเลลี่พาเลลี่เอ็งเปียวลี่ มามาออกมาอู้สิล่ะสิได้ไหมมามาออกูก็มามาออกชิล่ะชิบ่าวอู้อู้เออู้รู้เรื่องเขาอู้เลี้ยงเขาเลยเพื่อเชื่อเลยมูมูนี่ได้ไหมอะคุณรู้เตวิเลยเลี้ยงดีสักกูพิวกว่าเรื่องแค่นั้นเพียงไม่มาเยาะโบไม่เคยเยาะโบเดียวก็เสียชีวิตเลยสิส่วนใหญ่ก็มามาออกูมาจีไรบ่ดีเตวิสุดท้ายก็เลี้ยงน่าเลยจะพิวิ เปรอมามาดูยาเราขอรับไปหูน่าเลยเดี๋ยวพาตาเดินจะไปมามาองดูเอ็มมี่มิชิโรจิเฮ้ยจิงอาเบ้ซงมาแกดีสุอีพากย์มาน้าเอ็งนั่งทุกแกบีโมพ่อให้เลทเฮมาดีน้าซงโนลินูเน่ยิ้มสัตว์ลาซงยาดีเลี้ยมาเลยอะคูอู้อู้ยาเบ้เอ็งเอริอู้ก้าลิงอุดรอชิดาเบ้ดูมาเอ็งลีจ้าลูเอ็งลิงอาอู้ดูมาวะมามาองก้าเชนี่ดี ที่สกาวรอลินชูตาสวาเปียวเจมียาดีจะล่าสุดอ่ะเช่นเดียวเองตัวอู้อู้ยังพยายามขยับอะไรดีไม่แม่เนี่ยพี่เนี่ยมาเช่นนี้ด้วยลินก็เสียชีวิตไปในนั้นอู้ฮะมีว่าสุดจะอู้บ้าไปหูลินเช่นนี้ดีพี่เจ้ายอมไม่ได้บังเอิญอู้ดีไม่แม่รู้ลินรู้เป็นอัตภาพอยู่ดูพี่ดีอายะก็เข้าใจไปตัวรอแค่กันกันเช่นนี้ดีตัวอู้อู้ก็แค่ไม่แม่เล่นเช่นเดียดี ยันจะช้าจีดีไอ้ลูกก็สู้ดูในจุดเรื่องหูมามาเอาเปียวได้เลยดีอู้อู้ดียาวๆเช่นนี้มาเว้ยจะมีตาสู้ลงในเช่นนี้เลยดีไอ้ทำไมเห็นเขาเนี่ยจงใจดีสู้กับไม่มีก็ยาสาทำไมหัวใจบาสู้ดีอู้อู้ดีอาณาเห็นเนี่ยยี่พี่พี่ว่าเวงเขาเรามาสบายตัวทำไมสบายตัวยาวเราดีฉันมองดีงาโยชะทากาไม่มีอาใจเป็นเส้นขาดที่เห็นเราเลยไม่มีดีจันดีเห็นนักว่ากูเราไม่มี เป็นเส้นอะไรอย่างเดียวกูอู้เลยใจปุ่นยาดีก้ามพอจะเดินซาดออู้อู้กูมีเนาะทำเป็นซาเนดอเลี้ยงเป็นทำเป็นจะส่งนั่งส่งเราอปูซาไล่เลยดีทำเป็นซาบีเชยเอ็งก็มาเนียอยู่กับสก้าวไว้เพื่อจารอเลี้ยงเนื้ออู้กับเต็มยาเขวี้เลี้ยงเนื้อเองก็อู้เปียโนแล้วไม่เป็นเลี้ยงเนื้อบีฉันว่าอาทิตย์ไม่มีไรปูรอเลี้ยงมากระไรลาดีด้วยซาลงอารมณ์ยันนักขับบ่มโหดอเพียงเพียงเฉยเฉยน่าเลยลาวากุ้ย ยังกูมาอเมียวไม่ชิวโซบีเมย์อามารุเองกูอเมียวเองลูดับบอทาบอนอ่ะโอ้ไม่มีกาเช่นกับกูเพื่อนโซดีลากันอยู่เนาะโอ้โหเลี้ยงกาอาจจะมาแข่งไปเลยดีโอ้โหกาเชมอนี่ละโอ้โหดีเล่นได้หน่วยอาสาวนี่ดีมันจะเลยมาจ้างทักแค่ดีกูไม่มีเบียบยาดีนี่เป็นยาโลสูราเวอะคุเลยยังกูมาเต้นเต้นนี่ตัวเลยอะไรเว้ยมาเลยจะนี่นี่นั่งเงี้ยเจ้าตัวมาโลหูไม่มีกาโซบีดีนั่งเงี้ยสูราเป้มาชิลเลยตัวเลย มองลำยาโลสุดจุยโลบุเวตัวยาออกมาเลยเลี้ยมตีได้ใช่เลี้ยดีสาวยาปจิกาจะสีอายุเปลี่ยนยาดีไม่เคยอีสเปียมยาโกนับพักควาซีบองชีลาดีปักคงโจโจไม่เคยยุ่งสวยไรไม่เมโกตุงยียงชีสวยได้เลี้ยบจีเรก้าไม่เคยดูดีอายะชีชีขณะกูตัวเลี้ยเลียพี่ดีกูนี่เห็นลาดีเนี่ยน่าตัวดีน่าแข็งยังลองลาบาดีเสบินชีชีพี่ดีอพยพปากกาเลี้ยเอเมดี เล่นสวยได้ต่อปัจจัยมีอะไรก็ไม่เคยจะปองจีลาดีลาดีหูเล่นเช่นเบดีเล่นตั้งไงจีนตาตาการอมามีลาเรียนพอลาเตอรี่ซาดีเพียงซานาตาเตอรี่ตุ๊บเบก้าเชียร์ได้เตอรี่เล่นมาโรไม่เมก้าลาเรียนหูเพเปอาจะเจมีมาเปียวซะบุเล่นอุตาปาดีจะโชว์ตาพามยาโลจะยินดีไม่ชีลาจีเล่นนี่ดามหูไม่เมนี่เลยยินดีเช็คเงินซะเย่เย่โมโมนี่รามิวเล่นจะเจมีมาเมียนซะบุ เพื่อที่จะให้มาอาบ้าจะอะไรใช่ไหมเรื่องสาธิตการมาดากงสุลได้ดีอะคุณจะรอพาตาเปียนาวาเล่นนี่ได้บ้างหูไม่มีก็เปียบยาดี
Pepe pada biasanya itu English sahun ya go, lantai budi, lino ta, boh cik kaya bong ya do, sahau tutu ya. Mama o, siangsong keran juga ba. Mama o di keran kago lantai ladi, anu ya, ani ya, asen ya, awa ya, sah di keran lima di, keran kajui leliang le si ledi, payang leli, asen ya, ga bahu cebu le, kawan le, kawan le ya kawan go asen ya cebu lo le. Apjali cewala liye, apjaga laga lane, asai masuhu, le kasasa bioroma, latai do keran senkan bedi, apjenga memedi kawan mowe, le I baji deka kawali garo kawan asai wetadi, le di kawan go sesi lesi sijadi, awa awa yang chong bedi, jola benga lo asai ni awa, sebeng le cilia nakani solia, nasi bang dabwe pambilia. Pecigo lassa tato, memegu piayan teriadi. Memedi, lemito, sueta zigamu, teglarabe, notamile, tectorabe, hu, piolemi. Pepegaro, tutu piomimo. E, piabule, lin simgo. Le, pecisuelo, se shibongo, pepe nenem yamajaji. Nuyadi, pecitinato, tatane etu, laite and josaronga, asukayadi. Pepego shendo, memele, wimabiola. Naso no, pepe webido. English pemirsa itu juga show pemirsa, pepe wajah di, cuci dia juga, kacau pemirsa juga, tetapi tu awal life saya yang lebih.